ဒီနေ့ချက်ပြမှာတော့ဟိုရခိုင်ရတာမျိုးလေးတယ်ပေါ့နော်ချက်ရမယ်ငါးငပီးချက်လေးချက်ပြမှာဖြစ်ပါတယ်ပါဝင်ပစ္စည်းတွေနည်းနည်းလေးနဲ့လေအင်းကောင်းကောင်းလေးချက်ချင်းစားခြင်းနဲ့သမင်းမင်ခြင်းနဲ့ဆိုလို့ရှိရင်တော့အဲငါးငပီးချက်ကလေရွေးချယ်တဲ့နေဟင်တစ်ခုပဲတိလားသူ့ပါဝင်ပစ္စည်းလေးရတကယ်နည်းနည်းလေးအဲမှာငါးလေးရှိမယ်ငါးတော့ငကြင်းအောင်တော့နေပူကောင်းတယ်ပေါ့နော်ပြင်ချက်တော်ဖြူနေပြီးရင်ရုပ်သီးစိမ့်လေးပင်စိမ့်ရွက်ကလေးရနောက်ပြီးလို့ရှိရင်ဒီဘက်ကဟိုငပီးစိမ့်သားလေးရဒါပဲပေါ့နော်အဲအားလေးဆိုလို့ရှိရင်တော့အရင်ထမင်းစားမိနေဟင်းကောင်းလေးတစ်ခွက်ရပါပြီ။အဲအရင်ဆုံးတော့ငါးကိုစားစနွင့်နေပါပဲနောအခုလှီးထားတဲ့ဒီကြက်တုံနေငရုပ်သီးစိမ့်နေရောလေထဲကျိတ်မယ်ပေါ့နော်ကျိတ်တဲ့ခါကျလို့ရှိရင်လေဒီဒီဆက်လေးနဲ့ဒီဒီလက်နဲ့ဆွဲလို့ရတဲ့ဆက်လေးနဲ့ကျိတ်မယ်ပေါ့ခါတိုင်းမီဒီယိုတွေမှာလည်းပါနေကြဆိုမယ်ဒါလေးကြောင့်မပြောပြင်လို့လေဒါလေးတော့ကျွန်တော်လာဇာဒါကနေပြီးတော့ဟိုအလွယ်တကူဝယ်လို့ရတယ်ပေါ့နော်ကျွန်တော်ဒီအောက်ကဟို post မှာလည်း link လေးချပေးထားမယ်ပေါ့နော်အဲ့ link လေးကနေ click ပြီးသွားဝယ်လိုက်ဒီဟာလေးကိုလည်းလာဇာဒါကနေပြီးတော့အလွယ်တကူမှာယူဝယ်လို့ရတယ်သူကတော့ဒီဟိုငရုပ်ဆောင်မတုံးကြုံဆိုလို့ရှိရင်ဒီမှာအတံမထွက်ချင်ခွန်လိုတွေမှာနေရဆိုလို့ရှိရင်လေဒါလေးနဲ့အလွယ်တကူချိန်လိုက်ရင်တော်တော်လေးကိုကြေသွားပြီးတော့အဲ့အနှစ်ချက်လို့အစဉ်ပြေလောက်တဲ့အထိကိုရပါတယ်မစိုးကောင်းတယ်ပေါ့နော်ဒါလေးကိုညှုံးပေးချင်တာပါအခုခုနလီးထားတဲ့ဟာလေးတွေကိုထည့်ပြီးချိန်ပါမယ်စားပြီးတော့ချက်ပါတော့မယ်အခုစီလေးရင်ထည့်လိုက်စီရနည်းနည်းထည့်ပါနော်စီပူလာပြီဆိုရင်တော့ခုနထောင်းထားကြိတ်ထားတဲ့ဟာလေးထည့်လိုက်မယ်နော်ကျက်တော်ဖြူနေရုပ်သီးစိမ့်လေးပေါ့နော်ပြီးတော့ရင်ငပီစိမ့်သားလေးထည့်လိုက်ပြီးငအများကြီးလေးထည့်မယ်နော်ကျက်တော်လေးညှိုးသားပြီဆိုရင်တော့ခုနစားစနစ်နဲ့ထားတဲ့ငါးလေးထည့်လိုက်လို့ရပါတယ်နော်ဒီတော့နည်းနည်းလေးမှွေပေးတယ်နော်မှွေပြီးသွားရင်တော့ခုနကတော့ကျင်းထားတာပေါ့နော်ကျက်တုံလေးကျင်းထားတဲ့ရေလေးပြပြချင်းထည့်လိုက်ပါမယ်ငါးလေးလှုပ်ပေးလိုက်ငါးလေးတွေနူးနေပြီဆိုလို့ရှိရင်လေသူ့ကိုနည်းနည်းလေးမှွေပေးလိုက်တယ်ဘာဖြစ်လို့ဆိုတော့လေဟိုငပိရေတို့စရာလေးအနေနဲ့လေသူ့ကိုစားလို့ရတာပေါ့နော်သူ့အနှစ်လေးနဲ့အဲ့လိုတခွားသီးလိုဟင်းဟင်းလေးနဲ့တို့စားရင်လည်းစားလို့တောင်းလို့အတုံးလေးတွေလည်းနည်းနည်းချန်တယ်တချို့ဟာလေးတွေကိုလည်းကျွန်တော်မှွေပေးလိုက်တော့အဲ့ဆိုရင်တော့ပြည်လေးလို့ဖြစ်သွားနော်ငါးလေးတွေခြေလို့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ပင်စိမ့်ရလေးအုပ်လိုက်တယ်ငါးငပီးချက်နဲ့ပင်စိမ့်ပဲပဲဒီရန်လိုက်တယ်လို့ထင်ရလို့ပေါ့နော်အပင်စိမ့်အုပ်ပြီးမှလေအခင်းကိုဖွင့်လိုက်တဲ့အနံ့လေးအစာစားခြင်းစိတ်ကိုအရန်ဖြစ်ပေါ်စေရသေးလားဘလို့မွေးလို့မွေးမှမသိဘူးပေါ့နော်ဒါလေးအခုဆိုရင်တော့ရပါပြီချလို့ရပြီစားလို့ရပါပြီပေါ့နော်အခုဆိုလို့ရှိရင်တော့အနက်အရသာနဲ့ပြည့်စုံတဲ့ငါးငပီးချက်လေးရပါပြီ